Okay, alamak minglaba. Creative coder online course kan ini pelan cuci tulai barang ni. Jangan lor, lain macam pi bar. Okay, jangan tinggal tengah macam jangan yang lor. JavaScript tengah dah apa ini pi bar ni. Tinggal jangan tengah macam tengah dah ni. Tetapi macam pi yang solution jangan tinggal JavaScript tidak type si jangan ni variable jangan jangan tinggal pi macam pi bar ni. Okay, jangan tinggal pi buat tuai jangan sabi buat pi ke tengah dah lor. Project folder ni, JS biasa sebut folder ni, pihak pun layak jangan. Okay, di folder ni, jangan terminal ni pun buat. Open terminal sebut jangan ni layak apa? Okay, jangan di folder ni jawab apa? Di folder ni jawab apa? Solusinya jangan COD code dot sebut file jual studio code ni. Di project folder ni, langkah layak apa? Okay, jangan pihak jawab apa? Lalu jangan pihak apa? Siapa ni? Hello, boss. Sudah apa ni? Jangan jangan ni apa? Okay, no. Okay, dah. Jangan pihak RAM buat. Install HTML sudah file ni. Pihak biar open web live server sebut jangan pun layak apa? Okay, kenal sama apa? Okay, pun apa lagi macam? Di mana jangan dah leh o inspire pihon haji bapa, right click inspire pin console, ini apa yang lain bapa. Okay, jangan pihon pihak apa itu kira, halu boleh pon lagi macam. Okay, jangan dah tu jenis tengah nak salur ya bapa. JavaScript ini type si jangan sabi bapa macam. Jangan pihak tengah nak nak cikai halu was lah dia, jangan dia type tak kuih bapa. Ada apa dia type lekuk sura spring dia type bapa macam. Habis na, halu spring dia type lekuk kalah tu jangan lu ad. Single code, damu, double code, jangan siye siye terus apa barang. Jangan single code hebe siye, double code hebe siye. Ini mah siye sari, agung string dia type lu kau barang. Jangan lu ah di single code, damu, double code siapa? Nama aku siye ke lu sih, nama aku siye ke lu sih mah, nama aku siye ke lu sih. Jangan string dia type lu kau barang. Apa no? Okay. Jangan dia mah string dia type demi siwi. Jangan sabi apa mah, mana lagi mah string dia type. Okay. Lalu jangan pertama dia type aku tiu apa bi? Nama dia type tu khusyir apa so nama dia type macam ni, okay nama dia type kah string dia type ni jibo ini bahagian lepas tu jono topi siapa dia macam ni, okay nama dia type bahagian lepas tu kuara sih ni macam ni nama dia type mah singan kau dia bahagian dia melubah dan jilu ya barai, elo terkali jono tan jilu macam ni seni sobi tan jilu macam ni, okay di mana nama dia ada khusyir barai nama dia macam ye dia ada khusyir barai, ada apa lepas tu JavaScript kah dynamic dia language dia ada jono seni jadi sana dalamu drama kini pihak sana drama sekhono baru jono takhaya time itu sih cahlu ya bare drama kini u sih le dan nama dia tarai bare okay alam hobe sana suri bare sih le dan nama dia tarai bare nama dia tarai time juga sih bare kena Java script dah memang tercuh language je pihak sih lebar plus tu Java lalu pihak standard language tema jono jono dia tarai kau nama juga kau bare kena alih jono budulan ini pihak bare ini jaz suri dia tarai pihak abis no flow suri dia tarai pihak ini aku apa kau lepas ini jadual jadual seni gua buat kebiri lo, aku jadual flow jadual seni terma sakon nasat teru, okay sorry seni bah nasat teru, alamiu terma kini pada hari korak kebat mac, eh lo, tercah langgau isi macam jadual flow solution terma kini pada ini jadual solution nama ibe, ini jama terma kini pada tu ilumia bau error terbaik mac, kami jawab skrip macam jadual alamu bau nama solat tidak ada temu bersih bae, ini terma jadual takhaya seni terma sakon macam ini cah dulu jono hilu ya bae, jono pada nama sih bau cah error mete bau mac. Malu, eh, amat dalih so, cawas kau mana, nama dia ada demi wasi lupa. Lihat itu, bismillah, jangan nama dia ada. Cawas balik mana? Okey, no, jangan di mana. Sana jangan sanggah tu, jangan topi ada alih pola babi. Lalu dia ada, kami jangan tiup babi. Okey, cawas kau masih dia ada dia, jangan tapi dia tuh jenah, dua jangan kugian, jangan syabia bami, bismillah. Jangan kugian, syabia bami, kenapa? No, cawas kau dia type dia jangan syalai bami. Okey, jangan syalai bismillah, jangan macalai babi. Cawas kau dia type siapa babi mana? Okay, di mana JavaScript dia type di pola babi. Jono di mana utama dia string dia type. Tali ba. Di luar ini dia harus string dia type kau pakai. Nama dia apa jono? Nama dia type. Jono di mana flow dia bayi. Habis no. Nama dia bayi. Jono nama dia type itu. Di luar jilu ya pakai. Tiap jilu ya pakai. Okay. Nasib tu jono dia type kau pakai sura. Boolean dia type pakai. Okay. Boolean dia type. Boolean dia type siapa pakai? Boolean dia type siapa siapa pakai? Boolean dia type siapa true atau false ya kau apa? Mana ni? Mana? Nampi ubah siapa? Okay. Kalau cina dah lihat loh, dia tahu berapa ramai. Apa nama? True ye. True ye. Pin. Nampi ada line sini ramai. Kalau tu shape D sudah common ini. Nampi line kulai ramai. False ye, apa nama? Okay. Asal tu shape cina boleh dia dah lihat tiga babi. Kalau dia dah tahu mewujud nampi tiga babi. Cina dia dah tahu mewujud. Kena tiga tu nampi kena lagi jahat ramai. Jono di jalan mata kulit siapa biasa jono apa lepas favorite cawan jono pelbagai macam ni. Kalau di dalam dia cawan tu ada macam favorite cawan jono pelbagai lah, aku lulu bah. Entah jono favorite cawan jono pelbagai macam favorite jono apa lepas jono siapa macam ni.
Okay, that's very best with our body. Very best with our body, so. You know, just see you, then I did a little bit to buy him. We almost did a little bit to buy him. Did a little bit to see you, you know, then I'll yare, or no? I just see you, you know, then I'll be able to see you, and told you, I did it hedging a yare, or no? And I'm a piercing, but then I did a little leave at high like a dynamic. Hey, the body about the very best with our lecture. Just see you, then I'll move it, you know, did I do a thing with very well, don't worry. Did I leave you? Namely, be the thing with very well, don't worry.JavaScript my favorite yin leo di dao lu ba mya JavaScript my favorite yin tamyu shi ba de da blu myo lo so fi ya fa favorite do ko fa lo yi le ba de pin space cha ba de sorry pin jano di ma space de ku cha ma ba pin ko chai de name pe lo ya ba mya no ko the yin de data ne pat tan ne sat sat de name li pe ya pu kaung ma de mya u ma mi tha ba jano lo on on name so jano on name so jano pe lai ba me favorite name pin jano di de ma on so pu che lai ba da favorite de ku pe lai ya ba mya ha ba no da le yo yee bon yin di dao lu ba deအဲ့တော့ဒီမှာတစ်ခုရှိရပါလဲဆိုတော့ဒီမှာ on name နဲ့ကျွန်တော်တို့ on နဲ့နှစ်ခုကိုကျွန်တော်တို့2ရဲ့လို့အထင်မှားတတ်ကြပါခင်ဗျတကယ်တမ်းကဒီနှစ်ခု2ရဲ့လို့သတ်မှတ်ထားတာမဟုတ်ပါဘူးအဲ့ဒါအရေးကြီးပါခင်ဗျလုံးဝ2တာမဟုတ်ပါဘူးဘာလို့လဲဆိုတော့ဒီဟာကကျွန်တော်အုံနှက် variable အကြောင်းကိုကျွန်တော်ပြောပြခဲ့ပါတယ် variable ဆိုတာတစ်တာတစ်ခုရောပစ္စည်းတစ်ခုတိုင်းတဲ့သဘောတရားတူပါတယ်ခင်ဗျအဲ့တော့ကျွန်တော်ဒီ on ဆိုတဲ့ value ကိုဒီ on name ဆိုတဲ့တစ်တာလေးတွေကိုတိုင်းလိုက်တဲ့ပုံစံအရေးပဲရောက်ပါတယ်အဲ့တိုင်းလိုက်ရဆိုတဲ့ငွေသားကဘာလို့လဲဆိုတော့ဒီ equal sign လေးပါခင်ဗျအဲ့တော့တိရမှာတခုက programming language တွေမှာ equal sign တခုတည်းဆိုလို့ရှိရင်ဒါက assign လို့တည်းလို့ခေါ်ပါတယ်ဒါကို equal လို့မခေါ်ပါဘူးခင်ဗျနှစ်ခုညီရလို့ပြောရတာအဓိပ္ပာယ်မဟုတ်ပါဘူးဒီ on ဆိုတဲ့ဟာလေးကဒီ on name နဲ့ကိုထည့်လိုက်တယ်ဆိုတဲ့အဓိပ္ပာယ်ပါခင်ဗျအဲ့ဒါလေးကိုသိချင်မှသာပြဖို့လိုပါတယ်ဟုတ်ပြီနော်ဟုတ်ပြီဒါလေးသိပြီဆိုလို့ရှိရင်ကျွန်တော်ဆက်သွားလို့ရပါပြီကျွန်တော်ဘယ်လိုဆက်သွားမလဲဆိုတော့အခု variable ပြီးသွားလို့ရှိရင်နောက်တဲ့ data type တခုဆက်သွားပါမယ်ခင်ဗျအဲ့ဒီ data type ကဘာလဲဆိုတော့ identify data type ပါ okay identify data type ကဘာလဲဆိုတော့ကျွန်တော်ပြောပြပါမယ်အခုကျွန်တော်ဒီမှာ NFI ဆိုကျွန်တော်အရင်ဆုံး comment လေးခံလိုက်ပါမယ်ခင်ဗျ။ Okay เนาะ။ပြီးရင် console.log ဆိုပြီး NFI လေးကိုကျွန်တော်ထုတ်ပြပါမယ်။ console.log ဆိုပြီး NFI လေးကိုကျွန်တော်ထုတ်ပြပါမယ်။အဲ့ဒါเนาะဒါလေးချက်လိုက်ကြည့်ပြတာပါလား။ပြီးရင်ကျွန်တော်နောက်တစ်ခုကကြတော့နားဆိုတဲ့ data type ပါ။အဲ့နောက်ခုကတွဲပြီးတင်ရမှာမလို့ပါ။ဟုတ်ပြီနော်။ console.log ပြီးရင်နားဆိုပြီးကျွန်တော်ထည့်လိုက်ပါမယ်။ Okay ဒီနောက်ခုကျွန်တော်ထည့်လိုက်ပြီ။ဒီနောက်ခု NFI နဲ့နားဆိုတာပါလေ။တကယ်တော့ NFI နဲ့နားဆိုတာဘာမှမဟုတ်ပါဘာမှမရှိအောင်ပြောတာပါခင်ဗျ။ဟုတ်ပါတယ်တကယ်တော့ဘာမှမရှိတော့ပြောတာပါခင်ဗျအဲ့တော့ကျွန်တော် NFI နဲ့နားကဘာမှမရှိတော့ပြောတာပါအဲ့နှစ်ခုရဲ့ quota ချက်ဘာမှမရှိတာချင်းတူတူအဲ့နှစ်ခုက quota ချက်လေးနည်းနည်းလေးရှိပါခင်ဗျအဲ့ဒါဘာလဲဆိုတာကျွန်တော်ပြောပြပါမယ်အဲ့ဒါဘာလဲဆိုတာပြောပြဖို့အတော့ကျွန်တော် variable ကိုကြိုးပြီးသင်ပြခဲ့ခြင်းဖြစ်ပါတယ်ခင်ဗျ Okay ဒါနှစ်ခုရဲ့ quota ချက်ကိုကျွန်တော်ပြောပြဖို့တော့ကျွန်တော်အရင်ဆုံး variable တစ်ခုတိစောက်လိုက်ပါမယ် variable a ဆိုကျွန်တော်တိစောက်လိုက်ပါမယ်ဒါပေမဲ့တစ်ခုကျွန်တော်ဒီ variable ရိုးတိစောက်ပုံနဲ့မ quota ချတာဘာလဲဆိုတော့အခုကျွန်တော်တိစောက်မယ် variable ထဲမှာကျွန်တော်ဘာ value မှကျွန်တော်မထည့်ပါဘူးကျွန်တော်ဒီ variable a ဆိုပြီးနာမည်လေးတစ်ခုကကျွန်တော်ကြီးညာလိုက်ပါမယ်ကြီးညာပြီးဘာမှကျွန်တော်မထည့်ပါဘူးဒီတိုင်းလေးပဲပိတ်လိုက်ပါမယ်ဟုတ်ပြီနော်ပြီးကျွန်တော် console.log ဆိုပြီးကျွန်တော်ထုတ်လိုက်ပါမယ်ဒီ a ဆိုတဲ့ variable လေးကိုကျွန်တော်ထုတ်ကြည့်ပါမယ်ဒါဆိုဘာပြမလဲကျွန်တော် line number 19ပါနော်ထုတ်ပြတာ line number 19လေးကိုကြီးနိုင်မယ် okay line number 19 NFI ကျွန်တော် NFI ဆိုပြီးကျွန်တော်ပြနေပါတယ်ခင်ဗျဟုတ်တယ်နော် NFI ဆိုပြီးကျွန်တော်ပြနေဘာလို့အဲ့လိုကြီးပြနေလဲဆိုတော့ကျွန်တော်ဒီ variable ကကျွန်တော်ကြီးပဲကြီးညာထားတာခင်ဗျဟုတ်တယ်နော်ကျွန်တော် variable ကြီးညာပေးမယ်ဒီထဲမှာဘာဆိုဘာမှမထည့်တာဟုတ်အဲ့တော့ကြောင့် JavaScript ကတခါရဲ့ auto သတ်မှတ်ပေးလိုက်ပါတယ် NFI ဆိုပြီးလုံးဝ NFI ဆိုပြီးသတ်မှတ်ပေးလိုက်တာဖြစ်သွားပါတယ်ခင်ဗျအဲ့လိုမျိုးပဲနောက်တစ်ခုကိုကျွန်တော် variable b ဆိုပြီးတော့ကျွန်တော်ကြီးညာပါမယ်ဒါပေမဲ့ဒီထဲကကျွန်တော်နားဆိုပြီးထည့်လိုက်ပါမယ်ဟုတ်ပြီနော် okay ဒါလို့ကျွန်တော်ပြန်ထုတ်ကြည့်ပါမယ် console.log ဆိုပြီးတော့ဒီ variable လေးကိုထုတ်ကြည့်ပါမယ်ဟုတ်ပါပြီ okay ဒါဆိုဘာပြလဲဒါဆိုကျွန်တော်နားလို့ပြပါတယ်ခင်ဗျဒီနှစ်ခုကတကယ်ဆိုရင်ဘာမှမရှိဘူးလို့ပြောတာကျတူပါတယ်ခင်ဗျဒါမဲ့ဒီတစ်ခုမှာဘာမှမရှိဘူးဆိုတဲ့သဘောတရားကတူနေပေမဲ့တကယ်တမ်းကျတော့နည်းနည်းလေးကွာခြားတာလေးရှိပါတယ်အဲ့လေးမှတ်ထားဖို့လိုပါတယ်အဲ့ဒါဘာလဲဆိုတော့ဒီ undefined ကကျတော့ကျွန်တော်တို့ variable တစ်ခုကိုကြေပဲကြီးညာလိုက်တယ်ဘာ value မှာ assign မလုပ်တာဟုတ်ဒီ equal ဆိုတဲ့ပုံစံလေးနဲ့ဘာ value မှာ assign မလုပ်တာဟုတ်ဆိုလို့ရှင်ဒါက javascript က auto သတ်မှတ်ပေးလိုက်ပါတယ် undefined ဆိုပြီးတော့ဒါမဲ့အဲ့လိုမှမဟုတ်ဘဲနဲ့ programmer ကနေပြီးတော့တခါတည်း variable တစ်ခုတိစောက်ကြတယ်ကတခါတည်းဘာမှမရှိကြောင်းသတ်မှတ်ရှင်လို့ရှင်နားဆိုပြီးသတ်မှတ်ပါတယ်ခင်ဗျဟုတ်ပြီနော်အဲ့နောက်ခုပဲ ကွာချက်ချက်လေးကိုအဲ့လိုလေးတည်တာရင်အဆင်ပြေပါပြီ။အဲ့တော့ဒါလေးကိုတည်ထားဖို့လိုပါတယ်။ဒါလေးလည်းအရေးကြီးပါခင်ဗျ။ဒါဆို data type ကျွန်တော်တို့မှာ5မျိုးကျွန်တော်တို့တည်ရောပါပြီခင်ဗျ။ဟုတ်ပြီနော်။ကျွန်တော် variable တိစောက်နည်းနည်းတည်ရောပါပြီ။ Okay ကျွန်တော်ဆက်ပြီးတင်သွားတင်ပြနေတဲ့အကြောင်းအရာပါလဲဆိုတော့ variable ဆိုတဲ့ဟာလေးကိုနည်းနည်းဆက်သွားကြပါမယ်။ variable မှာကျွန်တော်အခုနပြပြခဲ့ပါတယ်။ variable ဆိုတာတိစောက်လေးတစ်ခုနဲ့တူပါတယ်ခင်ဗျ။ဟုတ်နော်။အဲ့တော့တိစောက်ထဲမှာကျွန်တော်ပစ္စည်းတစ်ခုတင်ထားခြင်းလည်းရတယ်။ဟုတ်တယ်နော်။ပစ္စည်းတစ်ခုတင်ထားခြင်းလည်းရတယ်အဲ့လိုပဲကျွန်တော်ဟိုပစ္စည်းတစ်ခုကိုတင်ထားပစ္စည်းတစ်ခုထုတ်ပြီးတော့ကျွန်တော်တို့တခါတယ်တင်ထားပစ္စည်းကိုထုတ်ပြီးတခြားအစ်တစ်ခုထည့်နေလည်းရတယ်ကျွန်တော်ဘယ်လိုလုပ်လို့အဆင်ပြေ variable ဆိုတာဟုတ်နော်
ဲ့တော့ကျွန်တော်တို့ဒီ old variable တခုတိဆောက်ထားတယ်အဲ့တိဆောက်ထားတဲ့ဒီ on ဆိုပြီးထည့်ထား variable လေးကိုအော်ဆိုတော့ပစ္စည်းလေးကိုကျွန်တော်ထုတ်ပြီးတော့တခြားအစ်စ်ထည့်ခြင်းလည်းဆိုလည်းရအဲ့ဒါကိုကျွန်တော်လုပ်ပြချင်တာဟုတ်အဲ့ဒါကိုကျွန်တော်အော်ဆိုတဲ့ name လေးကိုကျွန်တော်ပြန်ခေါ်လိုက်မယ်အရှိရဲ့ var ဆိုပြီးပြန်ရေးပြစရာမလိုကျွန်တော်ဒီ variable ကျွန်တော်ကြီးညာပြီးွားပြီးဖြစ်တဲ့အတွက်ကျွန်တော်ဒီ on name ဆိုတန်းခေါ်လို့ရပါပြီဘာလို့ကျွန်တော်ကြီးညာပြီးွားပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ခေါ်သုံးလို့ရပါပြီခင်ဗျโอเคကျွန်တော်ထားပါဦးဒီသစ္စာလေးကိုကျွန်တော်ပြန်ခေါ်လိုက်ပြီးထားပါတော့နော်ဒါပြီးလို့ကျွန်တော်ဒီမှာ equal sign နဲ့ကျွန်တော်နောက်တစ်ခုအစ်စ်ပြန်ထည့်မယ်အဲ့ဒါဆိုရင်ဘာထည့်မှာလဲဆို CHNGED changeon on ဆိုကျွန်တော်ထည့်လိုက်ပါမယ်။ဟုတ်ပြီနော်။ Okay ။ဒါဆိုရင်ကျွန်တော်ဒီ on ဆိုတဲ့ name နဲ့မှာ on name ဆိုတဲ့ variable လေးထဲမှာဒီ chain on ဆိုတာရောက်အောင်ပါခင်ဗျ။ဟုတ်ပြီနော်။ main လို့လို့ရှင်ကျွန်တော် console.log ဆိုပြီးကျွန်တော်ပြန်ထုတ်ကြည့်ရအောင်။ Okay ။ဒါဆိုဒီမှာတွေ့ပါမယ်ခင်ဗျ။ change on name ဆိုပြီးဖြစ်ပါအောင်။ဟုတ်တယ်နော်။ဒါပါလဲဆိုတော့ပြောပြရမယ်ဆိုလို့ရှင်ဒါက variable တစ်ခုကိုရှိနေတဲ့ variable တတ်မှတ်ပြီးသား variable တစ်ခုကိုနောက်တစ်ခုထည့်လိုက်ခြင်းဖြစ်ပါတယ်။အဲ့ဒီသဘောတရားကို program မှာဘာလို့ခေါ်လဲဆိုတော့ override လို့ခေါ်ပါတယ်ခင်ဗျအဲဒီသုံးလုံးလေးကိုမှတ်ထားဖို့လိုပါတယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနောက်တစ်ခုမထည့်ခင်ရခါလို့ကျွန်တော် console log နဲ့ထုတ်ကြည့်လိုက်ပါမယ်ဒါဆိုရင်ဘာပုံလဲဆိုတော့ main ဆိုရသိရတိုင်းပဲ on ဆိုပြီးပုံမှာဘာလို့လဲဆိုတော့ကျွန်တော်နောက်တစ်ခုထည့်ရတဲ့ဟာအောက်မှာမဟုတ်အောက်မှာရေးရတာမဟုတ်လို့ပါခင်ဗျ programming language ဒီ code တွေကဘယ်လိုသွားလဲဆိုတော့တခြားရင်းစီ run ပါတယ်ဟုတ်နော်တခြားရင်းစီ run ပါတယ်အဲ့တော့ကျွန်တော်ဒီမှာကျွန်တော်တို့ on name တတ်မှတ်တယ်ဒီ on name တတ်မှတ်တဲ့အတွက်ဒီ on name ကလောဆယ်မှာအောင်ဆိုတဲ့အနေနဲ့ပဲရှိနေမှာပါဟုတ်နော်မပြောင်းလိုက်ဒီ change our name ဆိုပြီးကျွန်တော်တို့နောက်တစ်ခုမပြောင်း override မလုပ်သေးဘူးအဲ့အတွက်ကြောင့်ဒီအောင်ဆိုတဲ့နာမည်နဲ့ပဲရှိနေမှာဖြစ်တဲ့အတွက်ဒီ line number 23ရဲ့ result အောင်ဆိုပြီးပဲထွက်နေမှာပါ okay ဒါလေးကိုကျွန်တော်သဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော် data type 5မျိုးကိုနားလည်ပြီးတော့ပြောလို့ရပါတယ်ပြီးတော့ variable တိဆောက်နည်းကိုနားလည်ပြီးတော့ပြောလို့ရပါတယ်ဟုတ်ပြီနော်အခုကျွန်တော်ပြန်ပြီးတော့နည်းနည်းပြန်ရှင်းပြခြင်းပါတယ်ကျွန်တော်တို့သိရမှာ string data type ရှိပါတယ် string data type ကဘယ်လိုရေးလဲဆိုတော့ double quote တို့မျိုး single quote တွေမှာရေးရပါတယ် okay နောက်တစ်ခုကကျတော့ number data typeနံပါတ် data type ကကျတော့ဘယ်လိုရေးရလဲဆိုတော့ဘာကုတ်မှဘာ single quote double quote မှမလိုပါဘူး term ရေးလို့ရပါတယ်နံပါတ်တွေကို12ဒီလို12လို့73လို့တခါရေးလို့ရပါတယ်ဒသမကိန်းလို့ရေးလို့ရပါတယ်ခင်ဗျ okay နောက်တစ်ခုကကျတော့ boolean data type boolean data type မှာကျတော့နှစ်မျိုးပဲရှိပါတယ် true ရယ် false ရယ်နှစ်မျိုးပဲရှိပါတယ်အဲ့ဒါသိလာပါမယ်ပြီးနောက်တစ်ခုကကျတော့ twelve မှာပါအဲ့ဒါ undefined နဲ့ null နဲ့ပါ undefined ဆိုတော့ကျတော့ကျွန်တော် user တယောက်က programmer တယောက်က variable တစ်ခုကိုကြီးညာလိုက်တယ်ဘာ value မှကျွန်တော်ဒီလိုမျိုး assign မလုပ်ထားဘူးဆိုလို့ရှိရင်ဒီ bus assign မလုပ်ထားတဲ့ variable လေးက undefined auto ဖြစ်သွားပါတယ်။အဲ့လိုမှမဟုတ်ဘဲနဲ့ programmer ကတခါတည်း to variable ကျင်ညာကလေးကနားဆိုပြီးဘာမှမရှိကြအောင်သတ်မှတ်ပြလိုက်လို့ရှင်ဒီ variable လေးကနား data type ဖြစ်သွားပါတယ်။အဲ့နှစ်ခုသိတာပို့လို့ပါတယ်။ဒါဆိုရင်ကျွန်တော် variable ကျင်ညာလေးနဲ့သိရပါမယ်။ variable ကျင်ညာလို့ရှင် var on on name တခါတည်း on ဆိုပြီးတခါကျင်ညာလို့ရပါတယ်။ဟုတ်နော်။ပြီး variable လေး name လေးနေနဲ့လည်းတခါတည်း console log နဲ့မှာတခါတည်းထုတ်ကြည့်လို့လည်းရပါတယ်။ဟုတ်ပြီနော်။ပြီး variable လေးကိုတခြား value တွေ override လုပ်လို့ရပါတယ် override လုပ်တယ်ဆိုတာဘာကိုပြောရလဲဆိုတော့ကျွန်တော်ပြောပြခဲ့ပါတယ်ဥပမာပစ္စည်းတစ်ခုကိုရှိပြီးသားပစ္စည်းတစ်ခုထုတ်ပြီးတော့တခြားပစ္စည်းတစ်ခုထည့်ခြင်းဖြစ်ပါတယ်အဲ variable ရဲ့ဘောတရားဘာလဲတူလဲဆိုတော့တိတ္တလေးတစ်ခုနဲ့တူပါတယ်ဟုတ်ပြီနော်အဲဒီဘောတရားလေးကိုကောင်းနားလည်တာလို့ပါတယ်ကဲဒီပြောပြခဲ့တဲ့ဟာလေးမရှင်းရင်နောက်တစ်ခါတော့ video ကိုပြန်ကြည့်ဖို့ကျွန်တော်အကြံပေးချင်ပါတယ်ခင်ဗျ okay ကျွန်တော်နောက်တစ်ချိန်ကစားလေးမှာပြန်ကြည့်ကြအောင်နော်ကျေးဇူးတင်ပါတယ်ခင်ဗျ